2021စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်လူမျိုးပေါင်းစုံဘာသာပေါင်းစုံကလူထုတွေဟာပုံသဏ္ဍာန်မျိုးစုံနဲ့ဆီအာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေမှာနေရာပေါင်းစုံကနေပါဝင်ခဲ့ကြပါတယ်။သူတို့ဟာမတူညီမှုနဲ့ကွဲပြားခြားနားမှုတွေကိုကျော်လွှားပြီးအာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေကိုအတူတကွသွားခဲ့ကြပြီးမဲ့နေပေါင်းများစွာအမြင့်တွယ်ခဲ့တဲ့မိုင်းတွေကြောင့်လက်နက်ကင်တော်လှန်ရေးအတွင်းမှာလည်းဘာသာရေးခွဲခြားတာဘာသာရေးကိုအခြေခံပြီးခွဲခြားဆက်ဆံတာတွေရှိနေပါတယ်။တဝဲလူမျိုးမွတ်စလင်ဘာသာဝင်တဦးဖြစ်သူမီရှဲဟာစစ်ကောင်စီစန့်ကျင်ရေးဆန္ဒပြပွဲတွေမှာတက်ကြွပါဝင်ခဲ့ပြီးစစ်ကောင်စီတပ်ကလိုက်လံဖမ်းဆီးချိန်မှာတော့အမျိုးသမီးဖြစ်ပေမဲ့လက်နက်ကင်လမ်းစဉ်ကိုရွေးချယ်ခဲ့ပါတယ်။အခြေခံစစ်ပညာသင်တန်းကိုတက်ရောက်ပြီးတဲ့နောက်ခရိုင်တပ်ကင်းတစ်ခုမှာထောက်လှမ်းရေးတာဝန်ယူပြီးရှေ့တန်းမှာတာဝန်ထမ်းဆောင်ခဲ့သူပါ။ဒါပေမဲ့ဆန္ဒပြပွဲတွေမှာရောလက်နက်ကင်တော်လှန်ရေးမှာပါသူဟာဘာသာရေးခွဲခြားတာဘာသာရေးကိုအခြေခံပြီးလူမျိုးရေးခွဲခြားတာတွေကိုကြုံတွေ့ခဲ့ရပါတယ်။လက်ရှိမှာတော့သူဟာမြန်မာ Muslim Revolution Force မှာဗဟိုကော်မတီဝင်အဖြစ်တာဝန်ယူလုပ်ကိုင်နေပါတယ်ဒီညီမဒီတော်လိုင်းရေးကိုဆက်လုပ်လာကြတဲ့ပေါ့နော်ဒီဘာသာရေးလူမျိုးခွဲခြားဆက်ဆံမှုဆိုတာသူတို့ရဒီဆန္ဒပြတဲ့အချိန်မှာပတ်ဆက်ကလူမျိုးမခွဲခြားတော့ပါဘူးအရင်ကသူတို့ခံစားခဲ့ရတာတွေငါတို့လည်းအခုချိန်မှာနားလည်ပြီးပြောနားလည်နေပြီဆိုပြီးတော့ပြောကြတယ်ဆိုမှသူတို့ကဥမာကျွန်တော်ရှင်းမှာဆိုရင်အဲ့လိုဒီကရမကဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုတော့မပြောဘူးမနောက်ကမှဆိုလို့ရှိရင်အဲ့လိုပြောတယ်ပေါ့နော်ဒီနေ့ဒီချိန်ထိလည်းအဲ့လိုမျိုးတွေကိုခွဲခြားခံခဲ့ရမှုတယ်ပေါ့နော်ဟိုကျွန်တော်သွားနေခဲ့တဲ့ဒီတက်ရင်မှာဆိုလို့ရှိရင်တော့ပေါ့အဲ့လိုအရင်တော့မခွဲခြားဘူးဒါပေမဲ့သူတို့ကကျွန်တော်ဒီအစလန်တယောက်ဖြစ်တဲ့အတွက်သူတို့ကကျွန်တော်စားလို့မရတဲ့ဟာတွေကိုသူတို့မကြွေဘူးကျွန်တော်ဥမာဒီတက်ရင်မှာဝက်သားချက်တဲ့နေဆိုကျွန်တော်တက်တော့တိတက်ချက်ပေးတယ်အဲ့လိုအကြီးပိုင်းတွေကတော့အလောက်ကြီးမဟုတ်ပေမဲ့ဒီရဲဘော်အခြေချင်းချားတဲ့မှာတော့နောက်ကွယ်မှာအတင်းပြောတာတွေဘာတွေမျိုးတော့ရှိတယ်ရှင်အဲ့လိုတွေကြုံရတယ်ပေါ့နော်ညီမထင်တာကြတော့သူတို့အနေနဲ့ဒီဟာကြီးကိုဘလောက်ပဲကျွန်တော်တို့အနေနဲ့ဘလောက်ပဲသင်တန်းပို့ချဘလောက်ပဲနားလည်အောင်ပြောပြအဲ့ဒီလူမျိုးရေးခွဲခြားတာယူမြန်မာနိုင်ငံသားတွေအနေနဲ့ဖြတ်လို့မရတော့ဘူးလို့ထင်တယ်အမြင့်တွယ်နေတယ်ပေါ့နော်ဥမာဒီမွတ်စလင်လို့ပြောလိုက်တာနဲ့ဒီကလားတွေကဘာဖြစ်တယ်ဒီကလားတွေအဲ့လိုမကောင်းကြောင်းတွေပဲထွက်တော့တာပြီးတော့လူတယောက်ဝယ်မကောင်းတာတွေပဲမြင်တော့ဘလောက်ပဲကောင်းအောင်လုပ်ပေးခဲ့မကောင်းတာတွေပဲမြင်တော့တာအဲ့လိုတွေဖြစ်ခဲ့တယ်ပေါ့နော်ညီမကမြန်မာနိုင်ငံမှာမွေးတယ်မြန်မာလူမျိုးတယောက်ဖြစ်တယ်ညီမရဲ့မှတ်ပုံတင်ထဲမှာတော့ဘယ်မှာအစ္စလမ်ပဲမြန်မာလူမျိုးတယောက်ဖြစ်တဲ့အတွက်ကိုယ်နိုင်ငံဒီလိုမျိုးမတရားခံနေရတာကိုညီမအနေနဲ့မကြည့်ရဘူးညီမတီအခုလိုမျိုးတော်လိုင်းမှာပါလာတာလေအဲ့လိုညီမတို့တနိုင်ငံလုံးဒုက္ခရောက်တာမှာကိုမကြည့်ရတာတခုပေါ့နော်ညီမတို့နိုင်ငံဒုက္ခရောက်မှာမကြည့်ရတာတခုပြီးတော့နောက်ကဖြစ်ပေါ်လာတဲ့စိတ်ကဒီတော်လိုင်းနဲ့တူငါတို့တွေခွဲခြားခံနေရတာကိုလည်းငါတို့ပြောင်းလဲမယ်ဆိုတဲ့ဟာအဲ့ဒီအစိတ်လေးနဲ့ပေါင်းနေပို့ပြီးတော့ပါဝင်ဖြစ်ခဲ့တာပေါ့နော်ဟိန္ဒူတဦးဖြစ်သူကိုဂျာလေးကတော့ NLD ပါတီရဲ့အဖွဲ့ဝင်တဦးပါမြို့နယ်တစ်ခုရဲ့စစ်ရေးတာဝန်ခံအဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးတဲ့နောက်လက်ရှိမှာတော့နှုတ်ထွက်ထားပါတယ်ဘာသာရေးကိုအခြေခံပြီးခွဲခြားဆက်ဆံမှုတွေဟာရခိုင်တွေကတွေ့ကြုံခဲ့ရတာဖြစ်ပြီးလက်ရှိမှာလည်းအဆိုပါခွဲခြားဆက်ဆံမှုတွေကိုခံစားနေရကြောင်းသူကဆိုပါတယ်တကယ်တော့သူတို့တွေပြောင်းနေတာပေါ့နော်အခုဒီတော်လိုင်းရေးကိုဥဆောင်နေတဲ့သူတွေလို့ပြောတဲ့သူတွေပေါ့နော်ဒါကျွန်တော်တို့ဂါနာတိုင်းမှာလေကောင်းတွေကိုပဲကြည့်NLD ပါတီကဖြစ်လာတဲ့ကိုယ်စားလှယ်တွေအဲ့ကိုယ်စားလှယ်တွေရဲ့ဥဆောင်မှုကဒီတော်လိုင်းရေးမှာရှိနေတဲ့အခါကျတော့သူတို့မှာအဲ့ဒီစိတ်တွေတကယ်ပြောင်းနေတာပေါ့ကျွန်တော်အဲ့မျိုးကိုမေးချင်တာပေါ့မပြောင်းဘူးဆိုတာသိကြတာပေါ့ဗျာကျွန်တော်တို့လူနည်းစုဒီလိုမျိုးဘာပေါ့နော်လူနည်းစုဒီတော်လိုင်းမှာဘယ်လောက်ထိရုံကြည်နဲ့ဘာတာဝန်ပေးဘူးလို့လဲဘသူ့ကိုပေးထားတာရှိလို့လဲကျွန်တော်ပြောတာမရှိပါဘူးကျွန်တော်တို့ကလားလိုပဲသူတို့ကိုယ်လည်းမြင်နေတယ်လို့ကျွန်တော်ပြောရဲတယ်ပြောရတဲ့အနေအထားတွေလည်းကျွန်တော်မှရှိတယ်ပေါ့နော်ကျွန်တော်ဒီတော်လိုင်းမှာဆောင်းတဲ့နယ်မဟုတ်ဘူးဆိုတော့မှပဲတော်တော်လေးကိုကျွန်တော်ဆောင်ရွက်ပေးခဲ့တာလည်းရှိတယ်ကျွန်တော်လူလိုသိတဲ့ကိုယ်စားလှယ်လည်းရှိပါတယ်ကျွန်တော်ခေါင်းဆောင်ဖြစ်သတ်မှတ်ထားတဲ့ကိုယ်စားလှယ်တယောက်ရှိတယ်အကြောင်းအခက်မသိမနဲ့လာသူအဖမ်းခံလိုက်ရတယ်ပဲเนาะဒီကိုယ်စားလှယ်ဖမ်းခံလိုက်ရတဲ့အခါမှာကျွန်တော်ရဲ့တော်လိုင်းရေးပါဖမ်းခံလိုက်ရတယ်လို့ကျွန်တော်ခံစားမိတာပေါ့ဘာဖြစ်လို့လဲဆိုတော့အခုရဲ့ခွေးတော်မှပဲကြောလေးရင်လေးတက်ပြီးမှအမိနန်တာဗျာကျွန်တော်တို့ဆိုတာဒီကကျွန်တော်တို့ဒီလိုမျိုးဖိမတဲ့လူယုံကြည်ပေးနိုင်တဲ့ကိုယ်စားလှယ်တယောက်ရှားပါရှိခဲ့တဲ့တယောက်မရှိတော့တဲ့အချိန်မှာကျွန်တော်တို့ဒီတော်လိုင်းရေးမှာဘယ်သူအများလူရောင်သွင်းလို့လဲဗျာကိုယ့်အကူအလုံးလုံးရင်းနဲ့ကိုယ့်အကူနိုင်တဲ့ဘက်ကနေပြီးတော့စူးစမ်းပြီးနေကျွန်တော်တို့ကတော်လိုင်းမှာပါနေရတဲ့ဘဝတွေပါကျွန်တော်တို့ကိုတိုင်းမျိုးကိုချစ်ပြီးတော့ကိုတော်လိုင်းရေးကိုလှုပ်ချင်တာတော့မှပဲလူရောင်သွင်းခံရတဲ့
အားနဲ့ကြည့်တယ်အများကြီးတွေးခဲ့တဲ့အခါကျတော့ဒီနေ့မှာမပြောပြချင်တော့အောင်ပေါ့ဗျာငါပြောလိုက်ရင်ငါတော်လိုက်ငါပြောလိုက်ရင်ငါတို့ရဲ့တော်လိုက်ဗာများထိခိုက်သွားအောင်လဲဆိုတဲ့စိတ်ခံစားချက်တွေလည်းအရန်ကိုကျွန်တော်တို့ကရုပ်သိမ်းထားရတာပေါ့အာနာသိမ့်ပြီးတဲ့နောက်ပြည်မြို့မှာပထမအဆုံးစန့်ကျင်ကတ်ကွက်ဆန္ဒပြပွဲကိုဦးဆောင်ခဲ့သူကိုမျိုးသူထွတ်ကတော့လက်နက်ကင်ဒေါ်လာရေးစတင်တဲ့အခါမှာဘိုချော့ကလက်နာမည်နဲ့ Free Farmer Ranger စစ်တင်နန်းစဉ်တဦးဖြစ်လာပါတယ်။သူဟာစစ်ကြောင်းတစ်ခုမှာတင်နန်းမှုတာဝန်ထမ်းဆောင်ခဲ့ပြီးတာဝန်ထမ်းဆောင်ချိန်မှာလည်းဘာသာရေးကြောင့်လူမျိုးရေးခွဲခြားမှုတွေနဲ့ပြင်းပြင်းထန်ထန်ကြုံတွေ့ခဲ့ရတာတော်လန်ရေးကိုဆက်မလုပ်ချင်လောက်အောင်ထိဖြစ်ခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာတော့သူဟာ People Rescue Force အဖွဲ့တည်ထောင်ပြီးတော်လန်ရေးကိုဆက်လက်ရှောင်လန်းနေပါတယ်။တော်လိုင်းမှာကျတော့ကျွန်တော်တို့ဒီနေ့ဒီနေ့ပုံစံနဲ့ကျွန်တော်လည်းပဲပစ္စည်းတစ်ပိုင်းပေါ့နော်တော်တော်များများပါဝင်လာကြတယ်ပါဝင်လာတဲ့ရုပ်ပေါ်တိုင်းမှာလည်းပဲကျွန်တော်တို့ဒီအစ္စလာမ်ဘာသာဝင်တွေချင်းချင်းကြောင်နီးစရာလေးထိမိစံကြတယ်ရှိတာပေါ့ရှိတဲ့အခါကျတော့ကျွန်တော်တို့ဒီမြန်မာဖြစ်နေတဲ့သူတို့မိသားစုခွဲခြားဆက်ဆံခံရတာရှိတာပေါ့အချို့ခွဲခြားဆက်ဆံခံရတာတွေကကျွန်တော်တို့ကြည်လူမှုကောင်းတယ်အချို့ကြောင့်လည်းပဲတော်လိုင်းကိုကျွန်တော်တို့လုံးဝလက်လွတ်ပြီးတော့ကျွန်တော်တို့ပြန်လှည့်မချင်နေတော့စိတ်ထဲထိခိုက်တာရှိတာပါခင်ဗျာဒီလိုပေါ့ကျွန်တော်တို့အုပ်စုဖွဲ့ကြတာပါကျွန်တော်တို့ကကြတော့ဒီအစ္စလာမ်တွေကဖျားရှိခိုးတယ်ဆိုတာတမိ9ချိန်ရှိခိုးတာအတူတူပဲဒီလိုပဲရှိရလူတွေကိုစုပြီးတော့ဖတ်ကြတာအဲ့လိုစုပြီးဖျားရှိခိုးအဲ့လိုဝတ္ထုလေးလေးထားရှိတယ်ကျွန်တော်မှအဲ့လိုကျွန်တော်တို့ကဒီမျိုးစံပါတယ်ကျွန်တော်တို့ကအဲ့လိုကျွန်တော်တို့မှအစုဖွဲ့လေးနဲ့အလုပ်လုပ်တာနောက်ပြီးအဲ့လိုဘုံတူညီချက်ဘုံသဘောထားနဲ့လှုပ်လှုပ်တာကျွန်တော်အဲ့လိုလေးရှိတာဒါဘာသာရေးကကျွန်တော်တို့မြင်ပြထားတဲ့လုပ်ပြီးအဲ့လိုလုပ်တည်ကြတော့ဟိုတကယ်မြင်ရမှာကျွန်တော်နေရတဲ့အခါကျတော့အခြားဘာသာဝင်တွေနဲ့တွဲနေရတဲ့အခါကျတော့ကျွန်တော်တို့သူတို့မြင်တဲ့အမြင်အမျိုးမြင်တဲ့အခါကျတော့ဟိုကျွန်တော်တို့အဲ့လိုမျိုးစုဖွဲ့ဖွဲ့နေရတော့ဒီသိနေလာကြတော့သူတို့ကပါလေသူတို့ရဲ့အခက်အခဲရှိမှာပေါ့နော်အဲ့ကြတော့ကျွန်တော်တို့စုဖွဲ့မဖြစ်အောင်ကျွန်တော်ဖျားရှင်ရဲ့အချင်းအဲ့လိုချင်းလုံခြုံရေးရရှိခိုးလို့မရဘူးအခြားမျိုးပေါ့ရွေးစဲမျိုးနဲ့ကျွန်တော်တို့ဒီဝတ္ထုစုတောင်းလို့စာဖြတ်တာရှိတာကျွန်တော်ရေတော့စကြောင်းတစ်ခုမှာကျွန်တော် trainer ပေါ့ကျွန်တော်ဒီရဲဘော်တွေကိုကျွန်တော်တက်ပြီးကြောက်ဒီရဲ့အချိန်မှာကျွန်တော်နဲ့အတူအခြားလုံးပိုင်မရှိတဲ့အခြားတော်လိုင်းရဲဘော်2ယောက်ရှိတယ်သူတို့ကလည်းကျွန်တော်လိုပဲအဲ့လိုရဲဘော်ကိုဖိနေတယ်။ဘာလဲကောင်ကျွန်တော်မှရဲဘော်ပါမလား။ဒါပေမဲ့ကျွန်တော်က Free Farmer Ranger ကနေကျွန်တော်ဆက်လက်ခါကျတော့ကျွန်တော်မှဟိုစစ်တင်ညာထိုက်တယောက်ကျွန်တော်တက်တာ။သူတို့မှじゃရဲဘော်တွေပါတယ်။သူတို့သူကစစ်တင်ညာကိုအဲ့လိုကျွန်တော်တို့လူတော့ဒီရှာစနစ်ကြတင်ထားတာမဟုတ်တဲ့အတွက်စစ်တင်ညာကလည်းတက်။အဲ့တော့သူတို့ရဲဘော်တွေကိုကျွန်တော်ကပြန်ပြီးထွေပြီးမောင်းအောင်။အခါကျတော့အဲ့လိုကိစ္စနဲ့ပြောတဲ့အခါကျတော့ကျွန်တော်ကပို့ပြီးတော့အသုံးဝင်တဲ့အခါကျတော့ကျွန်တော်စကားပို့ပြီးအဆင်ပြေအောင်အဲ့လိုမျိုးတွေများကြတော့သူတို့တွေလည်းသူတို့ရဲဘော်တွေကိုကျွန်တော်အသုံးပြုပြီးတော့တန်းမေးပြီးတော့ဒီလိုလုပ်တော့စင်မပြေဘူးပေါ့စင်မပြေတဲ့အခါကျတော့အခြားနည်းနဲ့လည်းအပြစ်ရှာလို့မရတော့ဘာသာရေးနဲ့တက်ခိုင်းတာပေါ့ကလားပြီးတဲ့တန်းမှာတက်တယ်ပေါ့ကလားပြီးတဲ့ training ရဲဘော်တွေကမတက်ချင်ဘူးတော့ဒီလူကြီးခိုင်းလို့ကတက်သူတို့ကြီးရတယ်သူရဲဘော်ကျွန်တော်တနအောင်မတက်ဘူးပေါ့ကြအဲ့လိုချင်းမျိုးကကျွန်တော်ခံစားရတယ်လူမျိုးရေးအခြေခံခွဲခြားဆက်ဆံတာတွေကမျိုးရောတောမှာပါရှိနေပြီးတချို့ကတော့အခုချိန်မှာပြန်လဲတောင်းပန်တာတွေရှိတယ်လို့တော်လန်ရေးတပ်ဖွဲ့တစ်ခုမှာစေမှုတာဝန်ထမ်းဆောင်ခဲ့သူမတ်သူစားမင်းကပြောပါတယ်ဟုတ်အဓိကတော့မြို့ပေါ်မှာပေါ့နော်အဓိကတော့မြို့ပေါ်မှာတချို့ဒီဘုဒ္ဓဘာသာလူတွေရမှာခါလာအဲဒီမိုင်းတွေမပြောက်သေးဘူးပေါ့နော်အဲ့တော့ဒီတစ်ခါဆိုလို့ရှိရင်ကလမဆိုတဲ့အတုံးလုံးပေါ့ဒီနေတာမျိုးတွေပါရှိခဲ့ပါတော့ဒီတော်လေးကလမပဲပေါ့နော်ဒါအများစုကတော့ပပြသွားပြီမဲ့လည်းဒီလို brain wash လုပ်ခံထားရတဲ့ဒီ mind တွေဆိုနေတချို့ကတော့ရှိနေလို့ပေါ့နော်ဒီလိုပဲလက်နက်ကတော်လေးကိုတော်လေးပုံသွားရဲတော်ရဲမှာလည်းလို့ပေါ့နော်မျိုးစနေတွေကဘလူးဖာညာအဲ့လိုမျိုးဘယ်လိုခေါ်မလဲအဲ့လိုမျိုးအတွေ့အရှိတူတချို့ရှိတယ်ပေါ့နော်အများစုကပျောက်သွားပြီမဲ့လက်ရှိမှာတော့ပေါ့နော်ခွဲခြားခြင်းတွေလည်းဒီစုကရှိရပေါ့နော်ညီမဆိုရင်ခွဲခြားခံခဲ့ရတယ်ညီမတော့ဆိုလို့ရှိရင်လည်းဒီလိုပေါ့နော်စောင်းပြောများပြောပေါ့နော်ဒီမှာဒီလိုကလာတွေလည်းဒီတက်တိချင်တာတော့အဲ့လိုဘယ်လိုခေါ်မလဲဟိုးရှင်ကဒီမဘာသာခိုင်းနေပေါ့နော်အဲ့လိုပုံစံမျိုးတွေခွဲခြားခံခဲ့ရပါတယ်ဟုတ်ကဲ့ညီမတော်ရီမှာနေခဲ့တဲ့နေ့နဲ့နေခဲ့တဲ့အဲ့ဒီမှာလည်းညီမနေခဲ့ရတဲ့အကောင်ဗုဒ္ဓဘာသာတွေဗုဒ္ဓဘာသာတွေရှိမယ်တချို့ကတိတယောက်နှစ်ယောက်လောက်ပါပေါ့နော်ဟိန္ဒူရှိမယ်ခရစ်ယာန်ရှိမယ်တော်တော်များဗုဒ္ဓဘာသာတွေသူတို့နဲ့အနီးကနေခဲ့တဲ့အချိန်မှာပေါ့နော်သူတို့ကလည်းညီမပေါ်ဝေချတောင်းမှန်တယ်ပေါ့နော်ငါတို့ညီမဆိုလို့ရှိရင်မျိုးမကောင်းမြင်ခဲ့တာနောက်
ပိုင်းကြောင့်လည်းအမြင်ပြောင်းလိုက်ပါအဲ့တော့သူတို့ရဲ့စိတ်အရင်ကနေပြောရလို့လေခံစားရပါတယ် မတ်တူစာမင်းဟာတော်လန်ရေးကာလအတွင်းမှာသူမရဲ့မိဘနှစ်ပါးကိုဆုံရှုံခဲ့ရပြီးကျမ်းမာရေးမကောင်းတာနဲ့စိတ်ဒဏ်ရာတွေလည်းရှိနေခဲ့တာကြောင့်နေဆက်မျိုးလေးမှာလာရောက်နေထိုင်ရင်တော်လန်ရေးကိုတက်နိုင်တဲ့ဘက်ကနေဆက်လက်လုပ်ကိုင်နေတာပါမြို့ဦးတော်လန်ရေးတန်ခါကွန်ရက်နဲ့ဘာသာပေါင်းစုံချစ်ကြည်ရေးအဖွဲ့ကဆရာတော်ဦးဝါရမကတော့ခွဲခြားဆက်ဆံခံရသူတွေကိုအပေးရင်အာဏာရှင်မကြဆုံးခင်မှာပဲအတ္တမာနလူမျိုးရေးခွဲခြားမှုတွေကိုဖယ်ရှားပြဖို့နဲ့ဒါတွေကအာဏာရှင်ပေါ်ပေါက်စေတဲ့စိတ်တွေလို့သိပြီးအနာဂတ်ဖက်ဒရယ်ဒီမိုကရေစီကိုတည်ထောင်ဖို့လိုတယ်လို့ဆရာတော်ကမိန့်တော်မူပါတယ်။မတရားမှုတော်လှန်နဲ့တော်လှန်ရေးအစုအဖွဲ့တွေကြားတော့ဘာဖြစ်လဲဆိုလို့ရှိရင်ဘာသာတော်တွေအများကြီးပါတယ်။အစ္စလာမ်ပါမယ်၊ခရစ်ယာန်ပါမယ်၊ဟိန္ဒူပါမယ်၊ဗုဒ္ဓဘာသာပါမယ်။ဘာသာတရားမှအခုပဲဘာသာလို့မိခိုင်မယ်ဘာသာတရားကြောင့်မသိတဲ့ကလေးတွေပါမယ်။သို့တော်လည်းပဲဒီအမှားတရားကြောင့်ဖြစ်တဲ့ဆင်းရဲတော့နောက်အနာဂတ်မသားစေအောင်စေအောင်ငါတို့မျိုးဆက်တည်တာလေးနောက်ဆုံးဖြစ်ရမယ်ဆိုတော့စိတ်စေရင်တိုင်းနဲ့ငါတို့ကလေးတွေကြိုးစားကြတယ်။ကိုယ့်ဝေကဘာသာတွေဟာလူလောကကိုအစင်တန်းမြအောင်တန်ဖိုးရှိအောင်သင်ကြားခြင်းသာလေးဖြစ်တယ်။မတရားမှုမပြုအောင်တရားမျှတမှုပေါ်ပေါက်အောင်ကျင့်သုံးစေဖို့အတွက်လွတ်လပ်စေဖို့အတွက်တော့သင်ကြားခြင်းသာဖြစ်တယ်။ဒါကြောင့်မို့လို့အဲကြောင့်ငါဘာသာသူ့ဘာသာလို့ကွဲပြားနေမဲ့အစားတော့အာနာရှင်တွေကဘာသာတွေကအသုံးရပြီးတော့သူ့အာဏာကိုတိဆောက်နေတဲ့အခါမှာငါတို့ကငါဘာသာသူ့ဘာသာနဲ့ကွဲပြားခြင်းမရှိဘဲနဲ့လူသားအမြင်နဲ့ဘာသာတရားတွေရဲ့အသိပညာနဲ့မေတ္တာကိုအသုံးချပြီးလောကအတွက်ဘဝပေးအသက်ပေးမဲ့အသက်ပေးပြီးတော့တိဆောက်နေကြသေးတာဒီအရာတွေနဲ့ငါတို့အငင်းပွားနေကြမလို့ဆိုတော့စိတ်ကိုအတ္တကိုငါဘာသာဆိုတဲ့ငါလူမျိုးဆိုတဲ့အရာကိုခွာချထားနိုင်ရင်ငါတို့နိုင်ငံသားဆိုတဲ့အမြင်နဲ့မတရားမှုအစိတ်ပင်ကိုမတရားမှုနဲ့အစိတ်ပင်နဲ့တူတဲ့အာဏာရှင်စနစ်ကိုငါတို့ဟာဘာသာတရားအစိတ်သက်မှုဖယ်ရှားပြီးတော့တော်လှန်ပြစ်နိုင်မှာဖြစ်ပါတယ်ဒီလိုကွဲပြားစေရင်လို့ဘာသာရေးနဲ့ပိုင်းနေတဲ့အာဏာရှင်အကြိုက်ကိုငါတို့ကလိုက်လုပ်နေမယ်ဆိုရင်ငါတို့စိတ်ထဲမှာကိုယ်တိုင်ကကိုငါတို့အတ္တကိုရှင်းတဲ့အနေနဲ့အာဏာရှင်အသေးစားတွေဖြစ်နေမှာပေါ့ဒီမတရားမှုအာဏာရှင်မကြဆုံးခင်တွေကဒီလိုအတ္တမာနလူမျိုးရေးဘာသာရေးဆိုတဲ့စိတ်တွေကိုမြုပ်နှံတကြိုပြစ်ဖို့တော့ဖယ်ချပြစ်ဖို့အရန်လိုအပ်ပါတယ်လို့အဲ့ဒါအာဏာရှင်ကိုပေါ်ပေါက်စေတဲ့စိတ်ဓာတ်တွေပါပဲလို့သိပြီးတော့အနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်ထောင်မဲ့ကလေးတွေဟာယူမလာဖို့မြုပ်နှံပြဖို့ပယ်ချပြဖို့အစိတ်ပင်ကဲသို့ကိုယ့်အတွင်းထဲမှာလည်းချင်းလင်းပြဖို့အထူးပဲလိုအပ်ပါတယ်လို့စဉ်းနေနဲ့ပြောကြားခြင်းပါပြီးခဲ့တဲ့စနေတခီးမှာမြန်မာနိုင်ငံအတွင်းဘာသာရေးပြိပခါတွေကြောင့်နိုင်ငံဟာတိုးတက်တင်သလားမတိုးတက်ခဲ့ဘူးလို့နိုင်ငံရေးလေ့လာသူတွေကသုံးသပ်တာတွေရှိနေခဲ့ပါတယ်။ဒါကြောင့်လက်ရှိအားလုံးပါဝင်တဲ့ဒေါ်လာရေးမှာနာတာရှည်ယောဂတစ်ခုလိုဖြစ်နေတဲ့ဘာသာရေးခွဲခြားတာဘာသာရေးကိုအခြေခံပြီးလူမျိုးရေးခွဲခြားဆက်ဆံတာတွေကိုပါတပါးတဲ့တော်လှန်သွားဖို့လိုအပ်နေပါတယ်ခင်ဗျာ